ထမဆုံးပေါ်ချောင်းကောင်းဆိုတဲ့စကားလုံးမှာပေါ်ရဆိုတာကတော့ဈေးကိုပြောတာဖြစ်တယ်လို့ကောင်းတယ်ဆိုတာကတော့ပေးရတဲ့ဈေးနဲ့တန်တယ်ဆိုတဲ့ပုံစံနဲ့ဒီဖုန်းကို first impression လုပ်ပြီးသွားမယ်ဆိုတာကြိုပြီးတော့ပြောထားခြင်းနဲ့အဲ့တော့ပေါ်ရဆိုတဲ့အတိုင်းဈေးက8000ခွဲနဲ့9000ဝန်းကျင်ဆိုတော့ဒီဈေးနဲ့ဝန်းကျင်မှာတခြားကောင်းကောင်းကန်းကန်းဆိုရင် Redmi 9 Lock ကလွယ်တော်တော်ရှားပါတဲ့ဈေးကွက်လို့ပြောလို့ရပါတယ်ပထမဆုံးဒီဇိုင်းပိုင်းအစပြောမယ်ဆိုရင်အနောက်ဘက်မှာ Syntax ကနာမည်ပေးထားရဲ့ရောင်စင်းဖြားသောရှိတ်များဆိုတဲ့နာမည်အတိုင်းသူ့ရဲ့ gradient က Toyo Mirage level လောက်ထိရောက်စေတဲ့အရောင်အတွဲဆက်ကိုပထမဆုံးသဘောကျမိတယ်။ဒါပေမဲ့ကြောဘက်မှာ fingerprint sensor မပါဘဲနဲ့ fingerprint နေရာကြီးထည့်ပေးထားရတယ်။နောက် dual camera setup မဟုတ်ဘဲနဲ့ dual camera setup ပုံစံသုံးပြီးထားရတယ်။ကျွန်တော် personal အမြင်အရဆိုရင်တော့သဘောမတွေ့ဘူး။ဒါပေမဲ့ပြန်စဉ်းစားကြည့်မယ်ဆိုရင်ဒီဇိုင်းပိုင်းအောင်အသားပေးထားတဲ့ဖုန်းတစ်လုံး8000ခွဲတဲ့ဖုန်းတစ်လုံးမှာဒီလိုဒီဇိုင်းပိုင်းအောင် Mirage level လောက်ထိကိုလိုက်လုပ်ပေးထားတဲ့ဒီဇိုင်းပုံစံလေးတော့မစိုးလို့ပြောလို့ရတယ်။နောက်တစ်ခုကကျွန်တော်တို့ဖိုးရင်တော့ smartphone နေနောက်ကျတော့ဖွင့် battery လေးကို battery ကိုအလွယ်တကူဖြုတ်ပြီးတော့လဲလို့ရတာမျိုးဒီဖုန်းမှာလုံးလို့ရတာလေးတစ်ခုကဘာညာရမဟုတ်ဘူးသဘောကျဖို့ကောင်းနေရဲ့နောက်ခလုတ်တွေကလည်းအရင်ပေါ်စားဆံနေရတော့ကျေးဇူးတင်ရမှာပါ display ဘက်မှာ6လမရွယ် display ကို IPS LCD ပတ်နဲ့တုံးပေးထားတယ် resolution အနေနဲ့ 960x480 resolution ကိုထည့်ပေးထားတယ်screen size ကြီးမားတဲ့ဖုန်းတစ်လုံးအတွက်ဒီ resolution ကမလုံလောက်ဘူးဆိုပေမဲ့300တဲ့အနေထားနဲ့ပေးရတဲ့ဈေးနဲ့ပြန်တွက်မယ်ဆိုရင်တော့မစိုးဘူးကျွန်တော်ဘာလို့မစိုးဘူးလို့ပြောလဲဆိုရင်ဒီဖုန်းမှာ Syntax ရဲ့ mirror version က image enhancement ပိုင်းကို support လုပ်ပေးထားတာလေတွေ့ရတယ် specification အရာနည်းတယ်ဒါပေမဲ့300 user experience အရာတော့မစိုးဘူးလို့ပြောရမှာပါ brightness ပိုင်းမှာတော့အဆင်ပြေရဆိုတဲ့အနေထားတူကိုရောက်ပါတယ်performance ပိုင်းမှာတော့ဒီကောက်မှာ MediaTek ရဲ့ MT6580A graphic Mali 400MB နဲ့တွဲပေးထားတယ်။ RAM နည်းနည်းကတော့ 2GB storage နည်းနည်းကတော့ 16GB ထိပဲပါလာမယ်။ storage 16GB ဆိုတာဒီ kit ထဲမှာနည်းလို့ပြောလို့ရရင်ပဲ external memory card slot ထည့်ပေးထားတာပြန်ပြီးတော့ဖြည့်သားစီရလို့ပြောလို့ရတဲ့အနေထားပါ။လက်တွေ့မှာတော့ဘယ်လိုအနေထားရှိမှာဆိုရင်ကျွန်တော် first impression နည်းနည်းတစ်ပတ်လောက်စမ်းသုံးကြည့်ရတဲ့လောက်ကတော့ social network သုံးတာလေ web browsing လုပ်တဲ့ဘိုင်းတွေမှာမစိုးဘူးအဆင်ပြေပြေသုံးလို့ရတယ်။ဒါပေမဲ့ gaming ဘိုင်းမှာတော့ mobile legend လောက်ကိုပဲကောင်းကောင်းဆော့လို့ရတယ်။ PUBG လို game မျိုးကိုဆော့ကျင်တယ်ဆိုရင်တော့ PUBG Lite လောက်ပဲဆော့လို့ရမယ်အနေထားပါ။ဆိုတော့ဒီဖုန်းက performance ဘိုင်းမှာပေးရတဲ့ဈေးနဲ့ပြန်တွက်မယ်ဆိုရင် social media သုံးတာတွေတော်တော် demand နဲ့တိတ်မများတဲ့ game တွေလောက်ကိုကောင်းကောင်းဆော့လို့ရတဲ့အနေထားတစ်ခုကိုပဲရောက်ပါလိမ့်မယ်။ဒီဖုန်းမှာသုံးပြတဲ့ specification ကိုကြည့်မယ်ဆိုရင်8000ခွဲဝန်းကျင်ဈေးနဲ့နောက်ရှိတဲ့ specification ကိုပဲပြောလို့ရတယ်။ဒါပေမဲ့သူ့မှာသုံးပြတဲ့ OS pure Android ကြောင့်သုံးရတာအဆင်ပြေနေတာကိုတော့ကျေးဇူးတင်ရမှာပါ။ကင်မရာဘက်မှာတော့အနောက်ဘက်မှာ8 megapixel အရှေ့ဘက်မှာ5 megapixel ကင်မရာကိုပဲသုံးပြီးထားတယ်။အရင်ကောင်းတာမျိုးလို့ပြောလို့မရပါဘူး။ budget phone တစ်လုံးအတွက်တော့ကောင်းတယ်လို့ပြောလို့ရတဲ့အနေထားထဲမှာတော့ပါတယ်။လောလောဆယ်ကျွန်တော် first impression မှာကင်မရာဘိုင်းကိုတိတ်ပြီးတော့မသုံးသက်ချင်သေးဘူး။ကျွန်တော်ရိုက်ထားတဲ့ပုံလေးတွေထည့်ပေးလိုက်တယ်။ဆိုတော့ဒီပုံလေးကိုကြည့်ပြီးတော့ဆုံးဖြတ်ချက်ချလို့ရပါတယ်။audio ဘက်မှာဒီကောင်လေးကတော်တော်အစွာတဲ့ကောင်လို့ပြောလို့ရတယ်အတန်ထွက်ကမတရားကျဲပါတယ်အဲ့ဒီအတွက်တစ်ချက်တစ်ချက်မှလည်း disorder ဖြစ်သွားတာလွန်ရင်မစိုးဘူးလို့ပြောရမှာပါဒါပေမဲ့အရင်အားရစရာကောင်းနေတဲ့ audio quality လို့ပြောလို့မရဘူးနောက်ဆုံးတစ်ချက်ကဒီဖုန်းမှာ battery ပိုင်းမှာတော်တော်လေးအားဖို့ကောင်းတော့သတိထားမိတယ်။တော့ mAh ရဲ့ battery က6လုံးမှာဖုန်းလုံးအတွက်နည်းတယ်လို့ပြောလို့ရပါမယ်။ကျွန်တော်လိုအသုံးနည်းနဲ့ကျန်တဲ့သူတွေအတွက်တော့တရက်တော့ကောင်းကောင်းအသုံးခံတယ်။ဆိုတော့ battery ပိုင်းလေးလည်းမစိုးဘူးလို့ပြောရမှာပါ။အားသွင်းနေရတော့2နာရီကျော်ကျော်လောက်တော့ကြာပါတယ်။ဒီဖုန်းမှာတစ်ခုသဘောကျဖို့ကောင်းတာက Syntax ကလုပ်ပေးထားတဲ့ 100 days exchange warranty service လေးကဒီလိုဈေးနဲ့ဖုန်းတစ်လုံးအတွက်ထည့်ပေးထားတာမစိုးဘူးလို့ပြောလို့ရတယ်။ဘာလို့လဲဆိုရင်တော့ budget phone ဖြစ်တဲ့လျောက် quality check ပိုင်းမှာအနည်းငယ်ဆိုရင်ရတဲ့အနေထားမျိုးရှိတတ်တယ်ဆိုတာကိုညင်လို့မရဘူး။ဆိုတော့ QC ပိုင်းမှာအားနေတဲ့အတွက်ကိုယ်ဝယ်လိုက်တဲ့အခါမှာ factory error ပါလာရဆိုလို့ရှိရင်ရက်တရအတွင်းအစ်တစ်လုံးနဲ့လဲလှယ်ပေးတဲ့ service ပေးတဲ့တစ်ချက်ကိုတော့သဘောကျမိတယ်။ဆိုတော့ခြုံပြောရမယ်ဆိုရင်ဒီ budget phone ကိုမှ entry level budget phone တစ်လုံးလို့ပြောလို့ရတယ်။ဒီ phone ကပေးရစီ8000ခွဲဝန်းကျင်ကို display လေးကလည်းမစိုးဘူး။ design ဘက်ကလည်းဘာညာမဟုတ်ဘူးလူချင်းတဲ့ design လို့ပြောလို့ရတယ်။performance ပိုင်းမှာတော့အများကြီးမျှော်လင့်မထားနဲ့ mobile legend လောက်ကိုပဲကောင်းကောင်းဆော့လို့ရမယ် battery life လေးကလည်းသူ့ဟာနဲ့သူတော့မစိုးဘူးဆိုတော့ပေါ့ချောင်းအောင်ဖုန်းတစ်လုံးရှာနေတဲ့သူတွေနောက်ဖုန်းတစ်လုံးအတွက်ကိုတသိန်းအောက်ပဲသုံးနေတဲ့သူတွေအတွက်တော့အဆင်ပြေနိုင်မဲ့ဖုန်းတစ်လုံးလို့ထင်မြင်မိကြောင်းကျွန်တော်ပြောကြရင်လည်း first impression ကိုအစိုးရကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ